မင်္ဂလာပါရှင်ကျမတို့ channel ကနေနောက်ဆုံးရရှိထားတဲ့သတင်းအစ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမအဆုံးတပုန်နေနဲ့ကိုစလင်လူငယ်များမလွဲမရှောင်သာစစ်သားစုဆောင်ခံရပါကရှားတဲ့အင်းနဲ့ရုံထွက်ပြီးလာရောက်ခုလုံကြဖို့အေးအေးအကြံပေးတဲ့အကြောင်းတင်ဆက်ပေးပါမယ်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်ထွက်ပြေးလာသူတွေရှိပြီးအေးအေးအင်းနဲ့လည်းဘာမည်သူကိုမစိုးအတင်းအကျပ်စစ်မှုထမ်းခိုင်းမှာမဟုတ်ဘူးလို့ပြောခဲ့ပါတယ်စစ်ကောင်စီကစစ်မှုထမ်းဥပဒေပြဋ္ဌာန်းလိုက်ပြီးရခိုင်တပ်တော်အေးကထိန်းချုပ်နယ်မြေတွေကိုထွက်ပြေးတိမ်းရှောင်လာတဲ့လူငယ်များမိသားစုများရှိနေကြောင်းရခိုင်တပ်တော်အေးကအသိပေးပြီးတိမ်းရှောင်လာသူတွေကိုကောင်းမွန်စွာလက်ခံတက်နိုင်သမျှကူညီဆောက်ရှောက်ထားရလို့အေအေပြောရင်းဆိုခွင့်ရှိသူဦးခိုင်ဒုတာကပြောပါတယ်စစ်မှုထမ်းဥပဒေကြောင့်ထွက်ပြေးလာတဲ့လူငယ်များမှာ၎င်းတို့နဲ့ဆက်ဆက်တဲ့မိသားစုများနဲ့ပတ်သက်ပြီး ULA AA ထိန်းချုပ်နယ်မြေတွေအတွင်းထွက်ပြေးလာခြင်းရှိသလိုထပ်မံရောက်ရှိလာသူများရှိနေစေဖြစ်လို့အရေးအတွက်အတိအကျစိတ်ရင်းမပြူစုရသေးဘူးလို့မလာလီရဲ့နေသတင်းစာရှင်းလင်းပွဲမှာပြောပါတယ်ဥပမာရာဇဝတ်မှုကျူးလွန်ထားတဲ့သူမဟုတ်တဲ့လူကောင်းသူကောင်းဟုသမျှအားလုံးကိုလက်ခံပါတယ်လို့ဦးခိုင်ဒုတာကပြောပါတယ်အဲ့လိုလာရောက်သူတွေနဲ့ပတ်သက်ပြီးအေအေကစစ်မှုထမ်းခိုင်းခြင်းရှိမရှိသတင်းထောက်တဦးရင်မင်းမြန်ချက်နဲ့ပတ်သက်ပြီးဦးခိုင်ဒုတာကအေအေနေနဲ့သက်ဆိုင်ရာကာယကံရှင်ဆန္ဒမပါပဲမိသူတဦးတယောက်ကိုမှအတင်းချက်စစ်မှုထမ်းခိုင်းခြင်းမရှိကြောင်းပြောပါတယ် UNLA AA ရဲ့မူဝါဒတွေကိုကြိုက်နှစ်သက်လို့သူတို့ကိုယ်တိုင်စစ်မှုထမ်းခြင်းတယ်လို့ပြောလာရဆိုရင်တော့ကျွန်တော်တို့ကဝဲခံမှလို့ပြောပါတယ်မွတ်စလင်တွေကိုစစ်ကောင်စီကစစ်မှုထမ်းခိုင်းမှုကြိုးပမ်းမှုနဲ့ပတ်သက်ပြီးအေအေအဖွဲ့ရဲ့သဘောထားအမြင်ကိုဦးခိုင်ဒုတာကပြောပြခဲ့တာပါစစ်ကောင်စီကစစ်သားစုနေရဆိုလို့ထက်မွတ်စလင်တွေကိုစစ်တနံပေးပြီးလက်နက်တပ်ဆင်ပေးပြီးအတိကံတပ်သားအဖြစ်စစ်တိုက်ခိုင်းမှုကြံနေရလို့ကျွန်တော်တို့ကဒီလိုမြင်ပါတယ်အကြမ်းဖက်စစ်ကောင်စီတပ်တွေကကျွန်တော်တို့ရခိုင်ပြည်ကိုသူတို့မထိန်ချုပ်နိုင်လို့စုခွာခဲ့ရတဲ့အခြေအနေရောက်လာတယ်ဆိုတော့ကြေတနာရီလူမျိုးရင်းအထီးကယုံတွေဒီလိုဖန်တီးထားဖို့ရည်ရွယ်ချက်နဲ့သူတို့ဒီလိုတောက်လျှောက်လှုပ်ဆောင်ခဲ့တာကိုတွေ့ရတယ်လို့ပြောပါတယ်မွတ်စလင်လူငယ်တွေအနေနဲ့အတင်းအဓမ္မစစ်သားစုဆောင်ခံရတယ်ဆိုရင်ရုံထွက်ကြဖို့လည်း၎င်းကတိုက်တွန်းပါတယ်မွတ်စလင်လူငယ်တွေကိုပြောလိုတာကမွတ်စလင်လူငယ်တွေအနေနဲ့မလွဲမရှောင်သာလို့အတင်းအဓမ္မစစ်သားစုဆောင်ခံခဲ့ရတဲ့အောင်မှာရှားတဲ့နည်းနဲ့ရုံထွက်ပြီးလွတ်မြောက်တဲ့နေရာလုံခြုံတဲ့နေရာတွေလာရောက်ခိုလုံကြဖို့အကြံပေးတိုက်တွန်းထားပါတယ်လို့ပြောပါတယ်ရခိုင်ပြည်ရခိုင်တပ်တော်မှလွဲပြီးအခြားလက်နက်ကိုင်အဖွဲ့အစည်းမြေတီအဖွဲ့မှတားမှမဟုတ်ဘူးလို့လည်းပြောပါတယ်စစ်ကောင်စီတပ်တွေကိုလည်းရခိုင်ပြည်ရှိနေသေးပြီးရခိုင်ပြည်မှာမထွက်အောင်တိုက်ခိုက်ချေမှုံသွားဖို့တနိဒန်ချထားပြီးသားဖြစ်ပါတယ်မိခဲ့သူလက်နက်ကိုင်တွေဖြစ်စေရခိုင်ပြည်နဲ့အတွင်လှုပ်ဆောင်လာပါကအေးအေးနေနဲ့စစ်မြေပြင်မှာတိုက်ခိုက်ချေမှုံသွားမယ်လို့ပြောခဲ့တယ်လို့သတင်းမှဖော်ပြထားပါတယ်ဆလပီပြည်သူချင်းစာစူးလာတဲ့စစ်သားများအကြောင်းဆိုတဲ့စာမကိုတင်ဆက်ပေးပါမယ်။မှတ်မှတ်ရရဖြစ်ပြလေးတစ်ခုပြောပြရရင်2018ခုနှစ်မှာမြိတ်မြို့ကနေရန်ကုန်ကိုပြန်တန်းလာတဲ့စစ်တပ်ရဲ့တရုတ်ပို့ဆောင်ရေး Y8 လေယာဉ်တစ်စီးပြတ်ကျခဲ့မှုပါတယ်။လေယာဉ်မှာစစ်သားနဲ့မိသားစုတွေအပါအဝင်122ယောက်လောက်လိုက်ပါသွားခဲ့ကြသလိုပြတ်ကျမှုအတွေ့အလုံးအသက်ဆုံးမခဲ့ကြတဲ့အဲ့ဒီအချိန်မိတီလာလီတပ်မှတာဝန်ထမ်းဆောင်ခဲ့တဲ့အချိန်မှာပြည်သူတွေရဲ့လူဒဏ်မှုတချို့ကိုကြားသိခဲ့ရပါတယ်။ပြတ်ကျမှုမှာပါဝင်တဲ့စစ်သားမိသားစုဝင်တွေအနေနဲ့လည်းတအုပ်ကိုအနည်းဆုံးကျပ်ငွေ300နဲ့အထက်မှရကြသလိုဝန်ထမ်းကြောင့်ပြည်သူလူထုမှပြသခဲ့ပါတယ်ဒီဖြစ်ပျက်တွေကစစ်တပ်အာဏာသိမ်းမှုနဲ့အတူလုံးဝပြတ်ကွယ်သွားခဲ့ပါတယ်ပြီးခဲ့တဲ့ February 29ရက်နေ့မှာစစ်ကောင်စီရဲ့ MiG-29 တိုက်လေယာဉ်တစ်စီးဆလင်းမြို့မှာ9မိုင်ခန့်အကွာပွင့်ဖြူမြို့တောစိတ်တိုက်နယ်ကျုံဝန်းကျင်းရွာအနောက်တောင်ဘက်လေပွင့်နဲ့မှာပြတ်ကျခဲ့ပါတယ် MiG-29 တိုက်ခိုက်ရေးလေယာဉ်ဆိုတာကစစ်ကောင်စီလက်ထက်ရှိတဲ့အကောင်းဆုံးလေယာဉ်တစ်စီးဖြစ်တယ်လို့အခုလိုပြတ်ကျမှုဆိုတာတော်ရုံမလွယ်တဲ့ဖြစ်စဉ်ပါအာဏာသိမ်းပြီးနောက်ပိုင်းအခုလိုစစ်တပ်ရဲ့လေယာဉ်တွေဆိုရင်ပြတ်ကျခံရလို့ပဲဖြစ်ဖြစ်မတော်တဆပြတ်ကျတာပဲဖြစ်ဖြစ်လေယာဉ်မှာမိခိုးတမ်းမြင်နေရရင်ပြည်သူလူထုကိုဘုံကျတဲ့လေယာဉ်တစ်စီးပြတ်ကျသွားပြီဆိုတဲ့အတွင်းနဲ့လူလူတို့ပြော့စရာဖြစ်ခဲ့ပါတယ်။လက်ရှိမှာစစ်ကောင်စီကအားကိုအားထားပြုနေရတဲ့လေတပ်ဟာအာဏာသိမ်းပြီးနောက်ပိုင်းလေရင်ရဟရင်ပြစ်ချမှုနဲ့ပြစ်ဆခံရမှုအကြမ်းဖျင်းအားဖြင့်စေစည်းကရှိရလို့သိရပါတယ်။ငါဒီ၎င်းငါဤရန်သူဒီ၎င်းအမျိုးပါတာတဒနာကိုအတော်ရှိအောင်ဆောက်ရှောက်နိုင်သူသားလည်းစစ်နိုင်ပါစေလို့2021ခုနှစ်အာနာသိန်းကလေးကစစ်ကောင်စီတပ်သားတွေရွတ်ဆုံနေတာကိုလူမှုကွန်ရက်တွေကလည်းအမြဲတွေ့နေရပါတယ်။ကိစ္စစကားတွေမှန်ကန်လို့ထင်ပါတယ်။စစ်တပ်ဟာလက်ရှိအာနာသိန်းမင်းအွန်လိုင်းလက်ထက်မှာအစိုးရဆုံးသောပြစ်စီမှုနဲ့တပ်ပြတ်မှုတွေကိုမြင်တွေ့နေရပါတယ်။ပြည်သူချင်းစာပြည်သူအမုန်းတရားကိုလက်ရှိအာနာသိန်းစစ်တပ်ကဘလောက်ထိခံစားနေရလဲဆိုတာပြီးခဲ့တဲ့ February 10ရက်နေ့မှာရခိုင်တပ်တော်အင်းနဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်ပြီးကြောက်တော်မျိုးနဲ့အပေါင်းဝရွာနီးမှာစစ်တပ်မနစီစတဲ့မော်တစီကိုရခိုင်ပြည်နယ်ပြည်မှာနှိမ့်ယောက်လိုက်ကြောင်းအေကသတင်းတပ်ပုံလေးနဲ့အတူသတင်းထုတ်ပြန်ထားပါတယ်နှိမ့်ယောက်သွားတဲ့စစ်တမောအတွင်မှာစစ်တပ်မိသားစုတွေပါဝင်ကြောင်းလည်းထောက်ခံသူတွေကနေတဆင့်ကြားသိရပါတယ်အခုလိုစစ်တမောစီပြီးတိုက်ပွဲမှာဈာညက်ပါဝင်သွားတဲ့စစ်မိသားစုဝင်တွေကိုပြည်သူတွေမှလုံဝစိတ်ဝင်စားခြင်းမရှိသလိုစစ်တပ်ကလည်းရခိုင်ဘက်မှာလူမျိုးရေးဝါဒမိုင်းတွေအသုံးချနေရကိုမြင်တွေ့ရပါတယ်ဈာရီကနေတပ်မိသားစုဝင်တွေအနေနဲ့လူသားတတိုင်းတပွဲဝါဒဖြန့်ရမျက်ရည်ချူစရာဈာခံဖြစ်တာမြင်တွေ့နေရပြီးဒီဖြစ်စဉ်ပေါ်စစ်တပ်ကတရားဝင်ထုတ်ပြန်ထားခြင်းမရှိပါဘူး
ဒါအပြင်2029စစ်စင်ရေးစတင်ချိန်တိုက်ပွဲပြင်းထန်ပြီးရနောက်ရှမ်းမြောင်ရှိစစ်သားတွေတရုတ်နယ်စပ်ကိုထွက်ပြေးနေထွက်ပြေးရင်စစ်သားတွေကိုတရုတ်နယ်စပ်ကခွေးမောင်းတလို့မောင်းထုတ်တာကိုခံကြရတယ်။နောက်ဆုံးမှာတရင်လိုက်အကြရှုံများလာခဲ့ပြီးလောက်ကင်တန်းကစားတကူလုံးနန်းနဲ့ချခဲ့ရတယ်။အဲဒီနောက်မှာတော့ရှမ်းမြောင်မှာတရုတ်ရဲ့စစ်ဆင်ညီနိုင်မှုနဲ့စစ်ပွဲတွေညှိတက်ခဲ့ပါတယ်။အဲဒီနောက်မှာတော့2029စစ်စင်ရေးဟာရခိုင်ပြည်နယ်အတွင်းပြန်လည်အသက်ဝင်လာခဲ့ရခိုင်ပြည်နယ်အတွင်းကတိုက်ပွဲတွေမှာလည်းအဲ့ဒီနီးတူပဲဖြစ်ပါတယ်။နေချာဆောင်စစ်ကောင်စီစစ်သားတွေအပါအဝင်တရင်ဌာနချုပ်ဗျူဟာကုန်းတွေမှာအထိုင်ကျတက်ဆွဲထားတဲ့စစ်သားတွေဟာအိန္ဒိယ၊ဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုအသက်လွတ်ထွက်ပြေးကြရတယ်။နောက်ဆုံးစစ်ကောင်စီတပ်သားတွေထွက်ပြေးဖို့ကြံ့ရှိတော့တယ်။နောက်ဆုံးစစ်ကောင်စီတပ်သားတွေထွက်ပြေးဖို့ကြံ့ရှိနေတာအိမ်နီးချင်းလာဦးတနိုင်ငံပဲကြံမာတော့တယ်။2021ခုနှစ်အာဏာသိမ်းပြီးချိန်စစ်တပ်ဟာဆန္ဒပြပြည်သူတွေကိုရောဘာစီဆန်အစာကြီးအစ်စ်နဲ့ပြက်ခတ်ခဲ့တာကြောင့်ရတွက်ခိုင်ညင်ကြီးအောင်ထက်နိုင်ကျေစင်ဆတဲ့လူငယ်ပေါင်းများစွာကြဆုံးခဲ့ရပါတယ်။စီဆန်မှန်လို့ဒဏ်ရာရတဲ့လူငယ်တွေကိုရဲဝတ်ဆောင်ဝတ်ထားတဲ့စစ်သားတွေကနံပါတ်3နဲ့မတည်မချင်းရိုက်ပြီးကားပေါ်ဆွဲတင်နောက်တနေ့ဆုံးမသွားပြီဆိုတဲ့အကြောင်းကြားစာကိုမိသားစုဝင်တွေကလက်ခံရရှိခဲ့တယ်။ဒီဖြစ်စိုးတွေကြုံလာတဲ့လူငယ်တွေအနေနဲ့ရတယ်လို့ဆန္ဒပြတယ်လက်နက်ကင်တော်လန်ကြတယ်တမိုင်းတပတ်လေလို့ဆိုရမလားပဲစစ်ကောင်စီတပ်သားတွေအနေနဲ့လက်ရှိမှာပြည်သူ့ချိန်စာနဲ့ဝက်လက်မှုတွေစတင်နေပါပြီ။အခုလိုပုံစံအခုလိုလုပ်ရက်တွေသာအာဏာရှင်အလိုကျလှုပ်ဆောင်နေမယ်ဆိုရင်စစ်သားတွေပေါ်ရောက်ရှိလာမယ်ပြည်သူလူထုရဲ့ချိန်စာတွေဟာအစိုးရဆုံးအချိန်နဲ့ကြုံတွေ့လာနိုင်တယ်လို့စောင်းမမရှိသားချပါရဲ့ရှင်ဆလပီရှမဲတဲမျိုးနဲ့အမှတ်3စစ်အခြေခံလေးကျင့်ရင်တနန်းကြောင့်ကိုနိုင်ငံတော်ဝန်မှာပေါ်တာဆွဲခံရတဲ့လူငယ်လေးရာကျော်တပ်သားတင်များဖြင့်စစ်တနန်းတပ်ဖွဲ့ရရှိလာတဲ့ဆိုတဲ့အကြောင်းတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်ကောင်စီကဖေဖော်ဝါရီလအတွင်းနိုင်ငံတော်ဝန်အေစင်ရေမှုမှတ်ပုံတင်မရှိမှုအပါအဝင်အကြောင်းမျိုးမျိုးပြဖမ်းဆီးအရေးယူခဲ့တဲ့ပေါ်တာဆွဲခံရတဲ့လူငယ်လေးရာကျော်ကိုတပ်သားတင်များဖြင့်ရှမဲတဲမျိုးနဲ့အမှတ်3စစ်အခြေခံလေးကျင့်ရင်တနန်းကြောင့်ကိုပို့ဆောင်လိုက်ကြောင်းနေပြည်တော်စစ်ဘက်တရင်အရှင်းမြစ်တွေကအတည်ပြုပြောဆိုပါတယ်။မလာနီယနီမှာရှမဲတင်းမျိုးနဲ့အမှတ်3စစ်အခြေခံလေးကျင့်တနန်းချောင်းကိုစနပင်ကအစည်း20နဲ့လူငယ်400ကျော်ကိုတည်ဆောင်ရောက်ရှိလာကြောင်းဒေသပြည်သူတွေကသတင်းပေးပို့လာတဲ့အတွက်နေပြည်တော်စစ်ကောင်စီသတင်းအင်းမြစ်ကိုမေးမြန်းရာဖေဖော်ဝါရီလအတွင်းစစ်တကနိုင်ငံတော်မှဖမ်းဆီးခဲ့တဲ့လူငယ်တွေဖြစ်ကြောင်းအတည်ပြုပြောဆိုပါတယ်။ဖေဖော်ဝါရီလအတွင်းတနိုင်ငံလုံးမှဖမ်းဆီးခဲ့တဲ့လူငယ်တွေကိုနေပြည်တော်မှပြန်စုပြီးရှမဲတင်းအမှတ်3စစ်အခြေခံလေးကျင့်တနန်းချောင်းကိုပို့ရလို့သိရပါတယ်။ကားတစ်စီးမှာလူ20ကျော်ပါတဲ့စနပင်ကအစည်း20နဲ့ပို့လာလို့နေပြည်တော်စစ်ဘက်သတင်းအင်းမြစ်ကပြောဆိုပါတယ်။အဆိုပါလူငယ်တွေကရှမ်းကုန်မြို့မန္တလေးမြို့နေပြည်တော်ပဲခူးတိုင်းမကွေးတိုင်းစကိုင်းတိုင်းအပါဝင်မြို့ကြီးများနဲ့လန်ခီစစ်စေးကိတ်တွေမှာမှတ်ပုံတင်မပြနိုင်မှုဖုန်းတွဲနိုင်ငံရေးစာသားများတွေ့ရှိရမှုအိမ်စင်းမတိုင်မှုစသဖြင့်အကြောင်းမျိုးမျိုးပြပြီးစစ်တပ်ကဖမ်းဆီးလာခဲ့တဲ့လူငယ်တွေဖြစ်ကြောင်းတိုင်းဒေသလူမျိုးပေါင်းစုံပါဝင်ကြောင်းသိရပါတယ်။အဲ့ဒီလူငယ်တွေကဖေဖော်ဝါရီလ10ရက်နေ့စစ်မှုမထမ်းမနေရဥပဒေမကျေညာမီကလေးကပေါ်တာဆွဲဖမ်းဆီးခံခဲ့ရတဲ့လူငယ်တွေဖြစ်ပြီးဖေဖော်ဝါရီလ1လလောနိုင်ငံတော်ဝန်မှပေါ်တာဆွဲဖမ်းဆီးခံရတဲ့လူငယ်တွေဖြစ်ကြောင်းသိရပါတယ်။စီဆိုင်မြို့မှာတိုက်ပွဲပြင်းထန်နေပြီးစစ်တပ်ကလက်နက်ကြီးတွေနဲ့အကြိမ်၄၀ကျော်ပစ်ခတ်မှုကြောင့်နေအိမ်များပျက်စီးရဆွေကြောင်းတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့မှာစစ်တပ်ကစစ်ကြောင်းထိုးတိုက်ခိုက်ခဲ့ခြင်းကြောင့်တိုက်ပွဲပြင်းထန်ခဲ့ပြီးမြို့တွေကိုစစ်တပ်ကလက်နက်ကြီးတွေနဲ့အကြိမ်၄၀ကျော်ပစ်ခတ်မှုကြောင့်နေအိမ်များပျက်စီးခဲ့ကြောင်းပို့ဦးမြို့သားလူမျိုးဤတမတော် PNL ကထုတ်ပြန်ပါတယ်။မလ၄ရက်နေ့မနက်6နာရီမှညနေ9နာရီထိစီဆိုင်မြို့ကိုအကြမ်းဖက်စစ်တပ်စစ်ကြောင်းထိုးတိုက်ခိုက်လာတာကြောင့်စီဆိုင်မြောက်ဘက်မှာတိုက်ပွဲများပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ကြောင်းသိရပါတယ်။စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကိုပို့ဦးမြို့သားလူမျိုးဤတမတော် PNL ကပြင်းပြင်းထန်ထန်ခုခံတိုက်ခိုက်ခဲ့တာကြောင့်အကြမ်းဖက်စစ်ကောင်စီတပ်သားများမြို့မြောက်ဘက်ကိုအထိခိုက်များစွာနဲ့ပြန်လည်ဆုတ်ခွာသွားခဲ့ကြကြောင်းသိရပါတယ်။တိုက်ပွဲမှာအထိနာနေတဲ့အကြမ်းဖက်စစ်တပ်ကတိုက်ပွဲနဲ့မသက်ဆိုင်တဲ့စီဆိုင်မျိုးတွေကိုလက်နက်ကြီးနဲ့အကြိမ်၄၀ကျော်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းစစ်တပ်ရဲ့ပစ်ခတ်ဖြက်ဆီးခြင်းတွေကြောင့်မြို့ရေးရှိနေအများထိခိုက်ပျက်စီးခဲ့ကြောင်းသိရပါတယ်။ဒါအပြင်မနေ့ကလည်းအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့အကြိမ်၂၀ကျော်ပစ်ခတ်တိုက်ခိုက်မှုပြုလုပ်ခဲ့ကြောင်းအကြမ်းဖက်စစ်တပ်ကလူရင်းများလက်နက်ကြီးများကိုအလွန်အကျွံအသုံးပြုပြီးပအိုးဒီသားကိုပစ်ခတ်မှုတွေရှိကြောင်းစစ်ရဆွေးမှုတွေကိုပြောင်ပြောင်တင်းတင်းကျူးလွန်နေရရှိကြောင်းပို့မျိုးသားလူမျိုးရေးတမတော် PNL ကထုတ်ပြန်ထားတယ်လို့သတင်းမှဖော်ပြထားပါတယ်ရှင်ဆလဘီစစ်ရှုံးဒေသတွေမှာတောင်ပင်ထမ်းဆောင်ဖို့တရင်မှုတွေကိုဒုတိယဗိုလ်မှူးကြီးအစင်တိုးပေးတဲ့ဆွေးကြောင်းတင်ဆက်ပေးပါမယ်။စစ်ကောင်စီကတရင်မှုအစင်ရရှိစစ်တပ်ကိုဒုတိယဗိုလ်မှူးကြီးဂျီဝမ်အစင်တိုးပေးပြီးတဲ့နောက်စစ်ရှုံးနေတဲ့ရခိုင်ဒေသအနှံ့ပြားနဲ့အခြားသောတိုင်းဒေသနေမျိုးများကိုတောင်ပင်ထမ်းဆောင်ဖို့စိတ်လွတ်နေသလိုအရက်ဖက်အုပ်ချုပ်ရေးတာဝန်ဖြစ်လမ်းမဆက်သွေးဝင်ကြီးနေရာပေးထားတဲ့ရင်းမှုကြီးတွေကိုလည်းရှာလူမှရှုပ်သိမ်းပြီးရေးတပ်ဖွဲ့ကိုပြန်သွားဖို့စစ်ကောင်စီကညွှန်ကြားထားတယ်လို့ CJ platform မှာသိရပါတယ်။တရင်မှုတွေကိုဂျီဝမ်ဒုတိယဗိုလ်မှူးကြီးအဆင့်တိုးပေးတဲ့ဦးစာတာစေဦးစီးတက္ကသိုလ်တော်မပြီးသေးတဲ့ဟာတွေစစ်ရှုံးနေတော့လူမရှိတော့အဆင့်တွေကျော့ပြီးတော့သူများမသွားချင်တဲ့နေရာတွေကိုပို့ပစ်နေရလို့တက်တွင်းသတင်းအင်းမြင့်တွေကဆိုပါတယ်မြမတက်မတော်အဆင့်လာရတရင်မှုအဆင့်မှာဒုတိယဗိုလ်မှူးကြီးဂျီဝမ်ခေါ်စေဦးစီးမှုပထမဆုံးဖြစ်လို့ပါကရှမ်းပြည်နယ်တောင်ပိုင်းကလောမြို့မှာ1948ခုနှစ်အောက်တိုဘာလ1ရက်နေ့မှာစတင်ပွင့်လှစ်ထားတဲ့စေဦးစီးတက္ကသိုလ်အရာခေါ်ဦးစာတာမှာစစ်မြေပြင်ကိုကဲမှုနဲ့ဦးစီးတော်ဝင်များထမ်းဆောင်ဖို့တင်းနှံကာလအဖြစ်17လကြာတက်ရောက်ကြမှာဖြစ်ပါတယ်ထို့အတူ
အခြေခံအုပ်ချုပ်ရေးယန္တရားအတွက်တာဝန်ထမ်းဆောင်ရမယ့်အကြီးအကဲအရာရှိရဲအင်အားလျှော်နှဲလာမှုအပေါ်ကိုလည်းတိုင်းဒေသကြီးနယ်ပြည်နယ်အလိုက်လမ်းမဆက်တွေဝင်ကြီးဖြင့်၎င်းတို့ခန့်အပ်ထားတဲ့တိုင်းရင်းမှုတွေကိုဝင်ကြီးဖြစ်မှရှုပ်သိမ်းပြီးရဲလုပ်ငန်းစဉ်တွေကိုသာပြန်လည်တာဝန်ထမ်းဆောင်ဖို့ညွှန်ကြားထားကြောင်းသိရပါတယ်။ရဲမင်းကြီးတွေကဝင်ကြီးလုပ်နေတော့ရဲတပ်ဖွဲ့တွေမှာအလုပ်ကောင်းကောင်းမလုပ်တော့ဘူးဆိုပြီးသူ့လူတွေကိုအစားထိုးခံဖို့ရဲတွေကိုရဲနေရာပြန်ပို့တာသူတို့ထဲမှာလည်းယာတို့နေရာတွေတော်တော်အပြောင်းလဲဖြစ်နေရလို့ပြောလို့တော့မတတ်တော့ဘူးလို့ပြောပါတယ်။အာဏာသိမ်းကာလအလွန်တက်တန်းသုံးနှစ်အတွင်းစစ်ကောင်စီကစစ်ကောင်စီဖွဲ့ဝင်များပြောင်းလဲခြင်းကိုလေးချိန်တိုင်းပြုလုပ်ခဲ့သလိုအစိုးရဖွဲ့တစ်ခုလုံးပြင်ဆင်ဖွဲ့စည်းမှုအဖြစ်6ချိန်လုံဆောင်ခဲ့ပြီးအဲ့ဒီအကြိမ်ကြီးအတွင်းခန့်အပ်ဖယ်ရှားနေရာအပြောင်းရွှေ့ပြောင်းလဲမှု56ချိန်နဲ့ရာထူးနေရာပြောင်းလဲမှုလူပုဂ္ဂိုလ်54ဦးရှိကြသောစစ်ကောင်စီအုပ်ချုပ်ရေးယန္တရားတစ်ခုလုံးပါဝင်သူစစ်ကောင်စီဝင်ကြီးဒုတိယဝင်ကြီးမှသည်ပြည်နယ်နှင့်တိုင်းဝန်ကြီးချုပ်အဆင့်ထိစုစုပေါင်းလူပုဂ္ဂိုလ်159ဦးရှိနေတယ်လို့သတင်းမှဖော်ပြထားပါတယ်။